ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ခနိုင်ချန်နယ်ကနေပြောပြန်လည်ချုပ်ဆိုလိုက်ပါရစေ။ခနိုင်ချန်နယ်ကနေပြောပရလောကဇာလံကောင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါရစေ။ဒီနေ့မှာတော့ဆရာမင်းဖုံးတင်ခဲ့သူရေးသားထားတဲ့မြို့အပြင်ကညာဆိုတဲ့ဝတ္ထုဇာလံကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇာလံလေးကိုတင်ဆက်ပေးခဲ့မှာကျမတို့ရဲ့ channel လေးကို like and subscribe လုပ်ပြီးတော့ဗီဒီယိုကနေတင်ပြလေးကိုနှိပ်သွားပေးဖို့မေးပါနဲ့နော်။ကဲဒါဆိုရင်ဇာလံလေးကိုစားလိုက်ရအောင်နော်။အရေးပြားကိုဖောက်တင်ပြီးတော့ရိုးရင်းချင်းစီထိတိုင်အောင်အေးစိတ်လာရင်ဆောင်းရသည်ပေတကဖြတ်တန်းခဲ့ရတဲ့ဆယ်စုနှစ်တွေအေးဆုံးဆောင်းရည်များမှာတရက်ဖြစ်လိမ့်မယ်အရေးပြားနဲ့အယူတွေကွဲခြားမဲ့ဆောင်းရက်တွေပဲအဝေးပြေးလမ်းမကြီးတစ်ဖက်တစ်ချက်ရှိဈေးဆိုင်တွေစတိုးဆိုင်တွေပဲစောစည်းစွာကပင်ပိတ်သိမ်းသွားကြပြီးညရှင်နာရီခန့်ထိကြားနေရတတဲ့ဈေးခေါ်တန်းစိုက်ကားတန်းမြင်းလဲတန်းတွေလည်းစောစောစည်းစည်းပိတ်သိမ်းသွားကြတယ်မြို့အပြင်ရှိအဝေးပြေးကားလမ်းမကြီးဝဲရရှိတစ်ပင်ကြီးတွေကဆောင်းရသည့်အောက်မှာတဖြည်းဖြည်းထူးထဲနေဆိုင်လာပြီးတော့အမောင်အောင်မှာငိုင်းမြင်နေကြတယ်။လမ်းဘေးတံမီတိုင်ရှည်ရှည်ကိုင်းကိုင်းကြီးတွေကနေချင်းချင်းမီးလုံတွေနဲ့အေးဆက်ဆက်အမောင်တို့ကြားထဲမှာတဆေမျက်လုံးတွေပမာငေးငေးငူစိုက်ကြည့်နေကြတာကအထီးတန်ဆန်လွန်လာတယ်။မြို့အဝေးကြောက်ကဘာထိပ်ပင်မီးရောင်မမြင်ရတော့ညကလည်းမှုံကြီးအေးဆက်လျက်ရှိရဲ့။သွားပိဆိုင်ရာဆရာဝန်ဒေါက်တာတက်မြင့်စောကသူ့ရဲ့ကိုယ်ပိုင်ဆေးကန်းလေးကိုညာ9နာရီမထိုးမီကပင်ပိတ်လိုက်ပြီသူရဲ့ဆေးကန်းကမြို့ဝင်လမ်းမကြီးပေးမှရှိတာကြောင့်လူကြီးမနေမမြောက်မှုအဆင်ပြေတယ်လို့ပြောရမယ်တကူကြီးတကာရလူပြိုကြီးဖြစ်တာကြောင့်အဆအဆအရာရာပူပန်နေကြမလို့ဆေးကန်းနဲ့အိမ်တွဲဖက်ဖွင့်လာတာကြောင့်ပဝင်းကျင်နဲ့တဟဆတာဖြစ်လာတယ်ဆေးကန်းကိုအင်းရရှိမှတထက်တိုက်ပူကလေးနဲ့တွဲရီဆောက်ထားတယ်မြို့ကလေးရဲ့လူတို့တွေသွားရောက်ကနေပတ်သက်လာရင်တော့ဒေါက်တာတက်မြင့်စောကိုအားကိုးရတာကြောင့်သူ့ဖို့အဆင်ပြေတယ်လို့ပြောနိုင်တယ်။ဒါပေမဲ့အဲ့ဒီလိုကြောက်မက်ဖွယ်ကောင်းလာတဲ့အေးတန်ပြင်းထန်လွန်လာတဲ့ညမှာဈေးကန်းကိုပိတ်ပြီးအနားယူလိုက်တာအကောင်းဆုံးလို့သူထင်တယ်။ဈေးကန်းပိတ်ပြီးတခွခုစားရုပ်မြင်တန်းကြအစီအစဉ်တခွခုကြည့်ပြီးစိန်ကြကြအိတ်ဆက်အနားယူမယ်လို့စိတ်ကူးလိုက်တယ်။ဒါမှမဟုတ်အခွေတခွခုပေါ့ဒေါက်တာတက်မြင့်စောကဈေးကန်းတကားကိုပိတ်ပြီးမီးတွေမိပြီးအိမ်ပေါ်တက်ခဲ့တယ်။သူကတယောက်တည်းသမားဖြစ်တဲ့အတိုင်းဈေးကန်းပိတ်ပြီးမှသာညစာကိုစားလေစားတာရှိတာမို့အဲ့ဒီညမှာအပြီကိုထွက်ပြီးစားတော့လို့စိမ်မရှိတော့ဘူးဒီချိန်မှာတော့ဘယ်စားတော့ဆိုင်မှရှိမယ်မတည်ပြီးတော့ဒီမျိုးလေးရဲ့အဝင်ဝါမှာစားတော့ဆိုင်ကပေါများလာတယ်မဟုတ်ဒါကြောင့်ဝယ်ယူထားတဲ့ကျုပ်ဥသုံးလုံးခန့်ကျော်ကော်ဖီခက်ခါတစ်ခွက်ပြောပေါင်ပေါက်မီးခင်နဲ့သာကျင်းနေရပြီတော့ဘူးသူလီတစ်ချက်ချွန်လိုက်တယ်အဲ့ဒီနောက်လမ်းမကြီးနဲ့ဆက်ထားတဲ့လေကလေးအတိုင်းအိမ်မော်ကိုစိလက်ပွားပွားစွာပြည့်တက်လိုက်တယ်ရုပ်တရက်အဝေးပြေးလမ်းမကြီးစီမှာဒရကျန်းမောင်းနေသွားတဲ့ကုန်တင်ကားတစ်စီးရဲ့အတန်ကိုကျဲလောင်စွာကြားလိုက်ရတယ်။တော်တော်ကျန်းနေကောင်းမောင်းသမားပဲ။သူမကြည်မနဲ့ရေရွယ်လိုက်တယ်။ကောင်းမောင်းသမားကအရက်ဒီစာတောက်စားထားသလား။ဒါမှမဟုတ်တခြားမျိုးတစ်မျိုးစီကိုအချိန်မီရောက်အောင်တွားရမလားမပြောတဲ့။ကားကိုယ်တွေကိုတက်ဆင်ထားတဲ့ကလီစာတွေပင်ပြုတ်ထွက်လွင့်စင်ကြမတက်အောင်မောင်းနေသွားခြင်းပဲ။ဒေါက်တာတက်မြင့်စောကကျဲဦးတော်လူကိုခမဲကရန်ကျော်ပေါင်မုံကိုမီးခင်ကော်ဖီကိုခက်တက်ဖြော်ပြီးအေကန်းစီကိုယူလာတယ်။အဲဒီနောက်ကလထိုင်တလုံးမှထားပြီးတီဗီကလပ်ကိုဖွင့်လိုက်တယ်။တကားကြာတရုတ်ကမန်ကြာမှစိတ်ဝင်လာတဲ့လေကအသေးခိုက်ပွဲအေးစံလှတာမို့ဒေါက်တာတက်မြင့်စောဂျင်းအင်ဂျီကိုဝင်လိုက်ရတယ်။ပြင်ပမှဆိုရေပြေခဲကျင်ပြီလားမသိ။အိမ်ထဲမှာနေရတာပဲအသားတွေပဲ့ချေသွားမလားလို့ထင်မဲ့ရလာအောင်စောင်းရသည်ပေတကား။ဒီနောက်ချမ်းအေးလာတဲ့ဆောင်းကြောင့်ချက်ချင်းအိပ်ပျော်မယ်မသိ။ပြင်ပမှာအတန်ပလန်တွေလုံးဝတိတ်ဆိတ်သွားပြီ။သူကခမွေးပေါ်ကိုတဖြောက်ဖြောက်လာမှန်းနဲ့နှင်းစက်ကြတဲ့ကိုနားထောင်ရင်တီဗီဖန်သားပြင်ပေါ်ကိုအာယုံကိုရွှေ့လိုက်မိတယ်။တမုံမြင့်အပြုံးလူလူကသူ့စီကိုနူးညံ့စွာခုန်ဆင်လာတယ်။သူအလိုလိုပြန်ပြုံးပြလိုက်တယ်။အကိုကြီးညစ်နေပြီမအိပ်သေးဘူးလား။မနဲ့ခီးသွားဖို့။သူတခုခုပြန်ပြုံးမယ်အပြုံး။ဒီလောက်အလုံးရှုံနေတာအဲ့လိုမရသေးပါဘူးကွာ။ဆန်းဆိုင်ခန့်လိုက်ရဲ့ကြပြက်အိတ်ချင်မလို့အတန်ကျုပ်ကတော့မအိတ်နိုင်သေးဘူးပြောချမ်းချမ်းစီစီထဲမှာပြီးတော့ဘာမှမစားရသေးဘူးစီကန်းကဆော့ဆော့ကမှပိတ်တာသူငေါတော်တော်ပြောရင်ပေါင်မော့မီးခင်တကိုက်ကိုက်လိုက်တယ်ဆော့ဆော့ကပင်ပူပူကျက်ကျက်ဖြော်ထားတဲ့ကော်ဖီခွက်ကစောင်းအေးအေးတန်းကြောင့်လှည့်မြန်စွာအေးဆက်စာပြူလာပြီအဲ့ဒီနောက်ကျုပ်ကျော်တစ်ဖက်ကိုခက်မြုပ်ဝါလိုက်ပြီးတရုတ်ကက်မန်အပြင်မှာစောင်းရသည်ညယူခင်ကိုကြည်လိုက်မိတယ်ပတ်ဝန်းကျင်မှာလူတန်ကားတန်တွေလုံးဝတိတ်ဆိတ်သွားပြီခဝဝေလမ်းမီတိုင်မှာဝ
ဝါကျင်ချင်းအလေးရောင်ကတဖွဲ့ဖွဲ့ကျနေတဲ့နှင်းမုံလူတွေကိုရွှေကတိုးဝင်လျက်ရှိစေပြီးမီးရောင်ကလူမမာမျက်လုံးလိုဖြော့တော်လာတယ်။တဖြည်းဖြည်းအေးဆဲဆာပြုတ်လာတဲ့နောက်ဆုံးကော်ဖီလက်ချံကိုရှင်းလင်းဖို့နှကန်းစီကိုတိတ်လိုက်တာနဲ့ဈေးကန်းအပြင်မှာနေကတကောင်းမကြီးကိုတတထောက်ခောက်တန်ကိုကြားလိုက်ရတယ်။သူ့ခန္ဓာကိုဆက်ကနေတွန့်သွားတယ်။သူ့ကော်ဖီကွက်ကိုအသာပြန်ချလိုက်ကတခုခုမေးမယ်အပြုတ်။တကားခောက်တန်တိုးတက်တက်ထွက်ပေါ်လာတယ်။သူ့စိတ်ထဲမှာနေနေတော့ကတိကအောင်ဖြစ်သွားတာကိုဝေခံလိုက်တယ်။ဈေးကန်းပိတ်ချေဆီယဝင်အနားယူချေအဲ့လိုညာကြီးမင်းကြီးအချိန်မှာရောက်လာတဲ့လူနာမျိုးကိုဘဝင်မကြခြင်းပဲ။ဂျွန်တကားနဲ့ပြုတ်လောက်ထားတဲ့ဈေးကန်းတကယ်မကြီးကတိတ်ဆိတ်နေတဲ့ညည့်ရံမှာပုံမူကျဲလောင်စွာမြည်သွားခဲ့။အတန်လာရာစီကိုသူ့မျက်ဝန်းတွေကအလိုမကျဟန်နဲ့ရွေးချသွားတယ်။ထိုင်ရမှလေးကန်စွာမတ်တက်ရက်လိုက်တယ်။ချမ်းရတဲ့အထေမတ်တက်ရက်ချင်းမှာပဲသူ့ရဲ့ဒူးကောင်းနှစ်ပတ်စလုံးထုတ်ချောင်းနေလို့မာကျောတောင်းတင်းနေတာကိုခံစားလိုက်ရတယ်။ဒါပေမဲ့ဆီယဝင်ဆိုတဲ့အသည့်တစ်ခုနဲ့တကယ်မကြီးစီကိုကြိုးစားပြီးရှောက်လိုက်မိ။ငါဟာသွားအတူကဆီယဝင်ဆီယဝင်ဆီယဝင်လို့စိတ်ထဲမှာရေယိုလိုက်တယ်။ဆီကံပိတ်နေပြီလေ။ဘာတူလဲရင်သူတကားကိုနှင်းသားစာဖြုတ်ရင်တကားကိုတွန့်ခွင်လိုက်တယ်။အနေငယ်ပွင့်သွားတဲ့တကားတစ်ချက်ကြောင့်မှဟူဟူရိုင်ရိုင်တွန့်ဝင်လာတဲ့စောင်းရီချန်ကသူ့မျက်နှာကိုတရဲချန်ကုတ်ချက်သွားတယ်။အဲဒီနောက်အမောင်တို့တိတ်တီးရအပြင်ဘက်ကိုစောင်းငယ်ကြည့်ရှုလိုက်လေတဲ့။ကြောက်မဲ့ဖွယ်ထူထဲတိတ်တီးနေတဲ့အမောင်တို့အမှပရိအော်တန်သာကြားနေရတယ်။အပြင်မှာဘသူမှမရှိတိတ်တီးတဲ့အမောင်တို့သာလွှမ်းမိုးနေစေပဲ။သူနေနေအံ့ဩသွားတယ်။တယောက်ယောက်နောက်ပြောင်သွားတာလားမသိ။ဒီလိုကြမ်းရှားတဲ့ရာသီဥတုအမောင်အမှဘသူမှနောက်ပြောင်မယ်မထင်။ဒီအချိန်မှာနောက်ပြောင်စရာကိစ္စလား။အဝေးပြေးလမ်းမကြီးပေါ်မှာလည်းဘသူမှမရှိကြည်။လူတို့ဆွပြစ်သွားတဲ့စားခြင်းစားခြင်းတွေကိုတိုင်းလန်ရှောက်ပြီးစားတော့တတဲ့အမွှေးဖြူစုပ်စုပ်ခွေးပင်ကလေးပဲတနေရရမှာခွေးနေလာပြီလမ်းမကြီးကတော့အေယာမမွေးကြီးတကောင်လုံးငိမ့်သက်လဲလျောင်နေစေသူနည်းနည်းတော့စိတ်ကတိကအောင်ဖြစ်သွားတယ်ဒါကြောင့်တကားပြင်ပေးပြီးအိမ်မော်ပြန့်တက်လာတယ်ဒါပေမဲ့ထိုင်ကုန်းပေါ်ထိုင်ကားစားရှိသေးတယ်လာပြန်ကြည့်ပြီသူရုတ်တရက်စိတ်တူသွားတယ်တကားခဏခဏခောက်နေတာနောက်ပြောင်စရာမဟုတ်ဘူးဟဲ့သူစက်ကနေထားလိုက်တယ်တကားပေါက်စီကိုလှည့်မြန်စွာရှောက်သွားတယ်သောမခင်မရက်နိုင်အောင်နာကျင်ကြိုက်ခဲနေသူပဲဖြစ်ရမယ်။အပြင်ကိုခေါင်းပြူပြီးကြည့်လိုက်တယ်။အပြင်မှာတိတ်ဆိတ်မှုကစိုးမိုးနေစေဘယ်သူမှလည်းမရှိ။သူ့ရင်ထဲမှာဖြန်းကလေးကျက်သီးထသွားတယ်။နည်းနည်းတော့တန်တရားဖြစ်တယ်။စိတ်ထဲကကြားရောက်နေတဲ့တကားခောက်တယ်လား။တကားခောက်နေရဘသူလဲ။စောင်းလေတစ်ချက်တုတ်ခနဲ့ဝေးလိုက်တရား။ဝေးတိုက်လိုက်ရစက်ကနေတွန့်သွားတယ်။ဈေးကန်းရှိရေတမာပင်စီမှတိရွယ်လေးတိုးတန်တရှဲရှဲမြင်နေတယ်။သူ့အပြင်မီးတလုံးဖွင့်လိုက်ပြီးဟိုဟိုဒီဒီရှာဖွေကြည့်သေးတယ်။ရုတ်တရက်သူ့မျက်လုံးတွေကဈေးကန်းရှိတကားရွယ်အစုံမှာအပြာရောင်လွင်လွင်အရာဝတ္ထုလေးကိုတွေ့လိုက်ရတယ်။အံ့ဩသွားတယ်။အပြာရောင်ခွားမြစ်ဖက်နယ်လေးတစ်ဖက်သူတိတ်တိတ်ချာချာငုံကြည့်လိုက်တယ်။ဖနောက်တိုင်းကျိုးပြန့်နေတဲ့မိမစီခွားမြစ်ဖက်နယ်လှလာလေးတစ်ဖက်သာဖနက်ကလေးကိုကြည့်ပြီးသူ့အတွေ့တွေရောက်ရက်ခတ်သွားတယ်။ဖနက်ပြန့်လေးကဘာဖြစ်လို့ပြက်သွားရတာလဲ။ဖနက်ကလေးလှပါသလား။ပိုင်ရှင်ကောင်မလေးကလည်းလာပါရမယ်ပေါ့။အိုးကောင်မလေးရေအချိန်မတော်သူ့စည်းကမ်းရှိရောက်လာတဲ့ဖနက်ပြက်လေးကသူ့ကိုမေးခိုးနေနဲ့ချုံနှောင်လိုက်ပြီးဖနက်လေးကအကောင်အသေးလေးပါပြုတ်ပြင်လိုက်ရင်လုံးဝကောင်းသွားမယ်ဖနက်လေးပဲဖနက်ပါရှင်ကောင်မလေးဗမလေးတကားကိုခောက်ဖနက်ကိုပစ်ချထွက်ပြေးသွားရင်တော့ခြေတန်းတော့ကြာရမယ်အခုတော့ပဝင်းကျင်ကကဘာပြက်တစ်ခုလို့ချောက်ချောက်ပဲငိမ့်တက်နေတယ်ဒါပေမဲ့ဖနက်လေးကိုထုတ်တချောင်းနဲ့ကောက်ယူပြီးတကားကြမှာအသာချထားလိုက်တယ်။ပိုင်ရှင်မလာခင်အနားယူပြီးအောင်ပေါ်ဖက်နယ်လေး။တကားခောက်တဲ့နဲ့အတူရောက်လာတဲ့ခွန်မြင့်ဖက်နယ်အပြာလေးတရံကိုသူ့မေးလိုက်ပြီးတော့အဲ့ဒီနေညာကနှစ်ချက်စွာအိပ်ပျော်အောင်ကြိုးစားလိုက်မိ။ဒါပေမဲ့သူနှစ်နှစ်ချက်ချက်အိပ်ပျော်ကားစားပဲရှိသေးတယ်။တကားခောက်တဲ့တစုံတယောက်တကားလက်ခောက်တာကြောင့်အိယာမှာသူ့လက်နို့သွားတယ်။ဆောင်ကိုခွာဂတိပေါ်မှချက်ချင်းထားပြီးဈေးကန်တကားပေါက်စီကိုလျှောက်လာပြီးတကားကိုဖွင့်လိုက်တယ်။ဘာတူလဲသူ့အတန်ကလေယူတဲကိုခက်တံစွာစိုက်ဝင်သွားခဲ့တယ်။ဘယ်သူလဲလို့မေးနေတယ်လေ။တစ်ဖက်မှာပြန်ထူးတယ်မကြတာကြောင့်စိတ်မရှိစွာနဲ့ထပ်မေးလိုက်ပြန်တယ်။ကျမပါရှင်ဒုက္ခရောက်လာလို့အကူကြီးတောင်းတာပါ။သူဘလို့မှမျှော်လင့်မထားတဲ့ကောင်မလေးတယောက်ရဲ့အတန်။အမောင်တို့ကြောင့်မှတုံရင်စွာထပ်ပေါ်လာခြင်းပြီ။ဒီလိုညနေတကောင်အေးစိတ်လာတဲ့ညမှာကောင်မလေးတယောက်ရဲ့အတန်ကိုကြားရနိုင်မယ်လို့မထင်ခဲ့။ဘာပဲဖြစ်သူဟာဆောင်ဝင်တက်ဝင်မဟုတ်လား။ဒီသူဘက်ကရက်တည်ရမယ်။အတန်လာရအမောင်တူတဲကိုသူတိတိပြပြလှမ်းကြည့်လိုက်တယ်။အပြာရောင်ဝိစုံဝိစင်ထားတဲ့ကောင်မလေးတယောက်က
စီကန်ရှိဟူတဝါအလင်းအောင်မှာရက်နေတယ်။စောင်းတွေကတဟူဟူတိုက်ခတ်နေစေ။ကောင်မလေးရဲ့အကြည့်ထဲမှာတောင်းမန်တိုးရှုဟန်အကြည့်တခုကသူ့ရင်ထဲသို့တိုင်ဖောက်ဝင်သွားဟန်ရှိတယ်။ဒုက္ခရောက်လာလို့ကူညီပါရှင်။ဆရာရဲ့စိတ်မဆိုးပါနဲ့။အတနာခံဟန်အတန်ကပြင်းရှားတဲ့စောင်းတွေပြေးတဲ့ကိုလှည့်စင်သွားတယ်။အယံမြင့်မြင့်ဖြူသက်သွဲကောင်မလေးကအလင်းရည်ရှိရာစီကံတကားဝစီကိုတရွေ့ရွေ့ခြေလန်းတွေနဲ့တိုးကက်လာတယ်။သူမတိုးဝင်လာပုံမှအိမ်မက်ဆန်လာပါတယ်။ဒီလောက်လှပါတဲ့ကောင်မလေးရဲ့တောင်းပန်မှုကိုဘသူညင်းဆိုရဲမှလဲ။ကောင်မလေးကစီကံဆိုင်းပုတ်ပေးရှိသူ့နာမည်တက်ထားတဲ့ဆိုင်းပုတ်နာမည်ကိုလှန့်ကြည့်လိုက်တယ်။ကောင်မလေးကမဝင်မရဲခြေလန်းတွေနဲ့လေးကန်စွာရွှေ့လိုက်တယ်။ကောင်မလေးရဲ့မျက်နှာမှာထူးခြားမှုတစ်ခုရှိနေတယ်လို့သူခံစားမိတယ်။ကြောက်ရွံ့မှုလားချေကွဲမှုလားကောင်မလေးရဲ့အတန်မှာတခုခုညှိစိုးနေတယ်လို့ထင်နေ။ဒါပေမဲ့ဒီလိုအချိန်ကြီးမှာသူစေးကုချင်စိတ်မရှိပါ။မနေ့မှလာခဲ့ပါလားကွယ်။အခုစေးကန်ပိတ်ထားတယ်လေ။ဒီလိုအချိန်မှာမိန်းကလေးတယောက်တည်းကိုစေးကန်ထဲမှာစေးကုဆန်းသက်ဖို့ဆိုတာမဝင်မရဲနိုင်လာတယ်။အသက်အန္တရာယ်မစိုးရိမ်ရဘူးဆိုရင်မနေ့မိုးလေးမှလာရင်ပိုကောင်းလိမ့်မယ်။ကင်ထားတဲ့လက်ကင်ဘွားအပြာလေးနဲ့နှက်ခဲတစ်ချက်တုတ်တယ်။မနေ့ကမလာနိုင်လို့ပါဆရာရဲ့။အော်ဆရာကျမကိုကူညီပါနော်။သူရွေးရဲဆက်ဆက်ငင်းဆန်လိုက်ဖို့မကောင်းလာဘူးအမန်တိုင်းဝင့်ခံရရင်ဆရာဝန်တယောက်ရဲ့နှလုံးသားကဝိညာဉ်ရှင်တယောက်ရဲ့အကူအညီကိုငင်းဆန်ဖို့မမကျော်လာဘူးဒီလိုချွတ်ချွတ်ထလကောင်းမလေးဆိုရင်ပေါ့ပြောလေတွားကဘာဖြစ်တာလဲတွားကတော်တော်ကိုက်နေတာလားကောင်းမလေးမျက်နှာပေါ်မှာအပြည့်အမြင့်တသက်ရုတ်တရက်ပေါ်လာပြီးပြန်ပြောက်သွားတယ်ဟိုဟိုမကျမဖက်နဲ့ပြတ်သွားလို့ပါဆရာရေအဲအဲ့ဒါဗျာမယုံကြည်နိုင်စွာနဲ့ကောင်းမလေးကိုငေးကြည့်လိုက်မိရေကောင်မလေးနောက်နေရလားနောက်နေရမဟုတ်ပါဘူးနော်ကြည်စံဆရာဝန်တယောက်ကိုဖက်နှက်ပြက်လို့အကူကြီးတောင်းတယ်လေအကူကြီးတောင်းတယ်ခက်တာပဲနော်ကျွန်တော်ဖက်နှက်မချုပ်တတ်ဘူးပြင်လည်းမပြင်တတ်ဘူးဗျအကူကြီးပါဆရာရဲ့ဟောဒီဖက်နှက်လေးတွတ်တော့ကိုဒုက္ခပေးလို့နေကဲလာအထက်ဝင်ခက်ပဲခက်ရကြီးရဲ့ဆရာဝန်ကဖက်နှက်ပြင်ပေးရတယ်လို့ကောင်မလေးကချက်ချင်းမဝင်သေးပြီဘမလည်းမင်းရဲ့ဖက်နှက်စီကံတကားဝမှာရက်နေတဲ့ကောင်မလေးကအထက်ကိုဝင်ဖို့အာဏာနေရရှိရဲ့သူစီကံမိချောင်းတစ်ချောင်းဖွင့်လိုက်တယ်။ဖြိုလေးနဲ့မင်းအလေးအောင်မှာကောင်မလေးရဲ့ဖြိုးပက်ဖြိုးဝမျက်နှာကိုတွေ့လိုက်ရတယ်။အဲ့ဒီအရာကတေချာမှုတက်ရပြီ။ဒီအချိန်မှာကောင်မလေးကအပြန်အောင်ထမင်းအနားစာလေးကိုခြေတလုံးသားကလေးပေါ်အောင်အပေါ်ကိုဆွဲတည်တယ်။အဲ့ဒီနောက်သူမစည်းလာတဲ့အပြန်အောင်ခွားမြစ်ဖက်နှက်လေးကိုမီးရောင်မှာတေးသေးချာချာကြည့်နေတာကိုသူတေးသေးချာချာမြင်လိုက်ရတယ်။သူအသက်ရှူမှုဆိုင်ရာခနာကိုတွင်ရှိရန်ရရတွေရုတ်တရက်ရက်ဆိုင်သွားတယ်။ဟင်။အံ့ဩတော်လို့မှုနဲ့သူတကူလုံးရှိခွန်အားတွေရိုးစိတ်ထွက်သွားသလိုခံစားရရကောင်မလေးရဲ့အပြန်ရောင်ခွားမြစ်ဖက်နှက်ပြန်လေးဆွထားတဲ့ခြေထောက်ကဒူးအောင်နေရာမှာတွဲလောင်းကြီးဖြစ်နေပြီးအယိုးပြူပြူကြီးငေါထွက်နေခြင်းပြီးခြေပွားတစ်ဖက်ပြက်လူပြက်ခင်ဖြစ်ကတွဲလောင်းကျနေခြင်းကိုသူတတိချာချာမြင်လိုက်ရတယ်။ဖေရဖေရကောင်မလေးရဲ့ခြေထောက်ကြီးကပြက်လူပြက်တဲ့ကြီးပါလားဘလို့ဖြစ်ရတာလဲ။အဲ့ဒီချိန်မှာကောင်မလေးကခြေပနောက်ကွင်းပြုတ်နေတဲ့ခွားမြစ်ဖက်နှက်လေးကိုခြေထောက်မှာဖြုတ်ပြီးဖြစ်နေတယ်။တော်တော်ဒုက္ခပေးတဲ့ဖက်နှက်တင်းကြောင်ဒုက္ခရောက်ရတာတယောက်ထဲညင်းညင်းညူပြောရင်ဖက်နက်လေးကိုတမန်တလင်းကျမ်းမြေဘောကိုပစ်ချလိုက်တယ်ဖက်နက်ကိုဒေါသထွက်နေပုံရတယ်သူကောင်မလေးဖက်နက်ကိုမဝင်မရဲပြန့်ကြည့်လိုက်ပြန်တယ်သူ့ရင်ဖျံကလေးတစ်ချက်ခုံသွားပြီးမျက်လုံးပြူးသွားတယ်ဘယ်လိုလဲဟာခြေထောက်ကိုတိတိကျကျပြန့်ကြည့်လိုက်မိရဲ့ဘယ်မှလဲစောစောကသူမြင်လိုက်ရတာခြေထောက်တွဲလောင်းပြက်ကြည့်ပါအခုဘယောက်သွားပြန်ပြီလဲစောစောကခြေထောက်ကပြက်နေတာလीအခုသူမြင်နေရတာကလှပတဲ့ခြေကုံမှုမှုဖြူဖြူပပေါင်းနဲ့ခြေနှစ်ဖက်ဆုံဆုံလေးပါပဲ။ငါအမြင်မှားတာပဲ။ဒီလိုပဲဖြစ်တတ်တာပဲလေ။ယုံထင်ကြောင်းထင်ဆိုတာဒါမျိုးထင်ပါရဲ့။ငါကိုယ်တိုင်အဲ့ချင်မလို့ဖြစ်နေတာကိုငါကိုယ်ကလည်းမျက်စိမကောင်းတာ။ကောင်မလေးကိုထားခဲ့ပြီးသူအိမ်မော်ပြန်တက်ပြီးတော့ဒူးတစ်ချောင်းနဲ့တန်အနေငယ်ယူကချက်ချင်းပြန်ဆင်လာတယ်။ပေးပေးပြက်နေတဲ့နေရာကိုတန်နဲ့ရိုက်လိုက်ရင်ယာယူတော့စီးလို့ရမှာပါ။ဖနက်ကအသေးကြီးပဲနှမျိုးစရာကွာ။မင်းကလည်းဖနဲ့အကောင်းကိုပြက်အောင်စီးရတယ်လို့ကျေးဇူးတင်လိုက်တာဆရာရဲ့တိတ်ဒုက္ခပေးတဲ့ဖနဲ့တင်းကြောင်တင်းကြောင်ကောင်မလေးကသူမကိုအကူအညီပေးခဲ့တဲ့လူကိုနောက်ကိုတစ်ချက်လေးမှလှည့်မကြည့်ပဲအမောင်ဟူဟူရိုင်းရိုင်းနဲ့ကိုဝင်ရောက်ပြောက်သွားခြင်းပြီးမြင်ကွင်းထဲမှာကောင်မလေးပြက်ွယ်သွားမှတက်ပြင်းတစ်ချက်ချလိုက်မိပြီးတကယ်ပြုတ်ကိုကန်လိုက်တယ်ကောင်မလေးနာမည်ကိုမမေးလိုက်မိပြီးနောင်တရနေသေးတယ်သူတကားကိုတည်တည်ချာချာပိတ်လိုက်ပြီးဘေရီစင်စွာသူ့မြေမောင်မှာပျောက်ခဲ့သွားတဲ့ကောင်မလေးကြောင့်ကိုစဉ်စားနေစင်းမှာပင်ကျမ်းပေါ်မှာကြကြံနေတဲ့အရာတစ်ခုကိုမြင်လိုက်ရတယ်။ဟမ်ဒါဟုတ်ကောင်မလေးကြကြံရစ်တာပဲ။မိမတုံလက်ကင်ဘွားအပြာရောင်လေးတစ်ထည်ကိုသူကောက်ယူပြီးလိုက်တယ်။လက်ကင်ဘွားလေးကိုတော့ကောင်မလေးပြန်လာရင်တွေ့လူတွေ့ညာစီကန်ရှိယူစနာဘန်းချုံပေါ်မှာမြင်သာထင်သာတွေ့တာအောင်တင်ထားလိုက်တယ်။အဲ့ဒီနောက်အိမ်ထဲပြန်ဝင်ဖို့
တကားပတ်ကိုခပ်ပဖွားတုံးဖွင့်လိုက်စင်မှာပဲစူးစူးညံ့ညံ့အတန်တွေကြောင့်အိယာမှာဖြတ်ခနဲလန့်နိုးသွားတယ်။သူအိမ်မက်မက်နေတာပဲ။ဟုတ်တယ်။စောင်းအိမ်မက်ခရောက်ခရဲ့အိမ်မက်။ညာအိယာဝန်ခံနေတကားခေါက်တဲ့နဲ့တူမြင်လိုက်ရတဲ့ခွားမြင့်ဖနက်လေးတစ်ဖက်ကြောင့်သူ့စိတ်ထဲကဆွဲလိုက်ပြီးအိမ်မက်မက်တာပဲလို့တွေးလိုက်တယ်။အိယာထဲမှာဆက်ရီမှိန်းနေခြင်းပေမဲ့ရက်တန်သွားခြင်းမရှိတဲ့စူးစူးညံ့ညံ့အတန်တွေကြောင့်အိယာမှာမထခြင်းပဲသူထားလိုက်ရတယ်။သူကရင်ကောင်းရင်ရှိပရင်ပောက်ကိုဖွင့်လိုက်ပြီးအတန်ကြားရစီကိုလှန့်ကြည့်လိုက်ရလမ်းမပေါ်မှာလူတွေဟိုတဆုတီတဆုကိုတွေ့လိုက်ရတယ်။သူအသာငြိမ်ပြီးနားဆင်လိုက်တယ်။တနားစရာကွာလက်လောက်ပါကောင်းမလေးကိုမှကားကကြည့်ပြီးပြေးရတယ်လို့သူခန္ဓာကိုယ်ကစက်ကနေတုန်ခါသွားတယ်။မျက်မှောက်တစ်ချက်ကျုပ်လိုက်မိတယ်။ဟုတ်တယ်နော်။ဘာမှကြီးကြီးကျယ်ကျယ်ဒဏ်ရာမရပဲနဲ့သွေးလွန်ပြီးသေးရတာမသေးသေးမဲ့သေးရတာပါဗျာနှမျိုးစရာကြီး။သူမျက်ဝန်းကြီးကတန်တရားစိတ်နဲ့မှုန်မိုင်းအေးဆဲသွားခဲ့ရင်ဖေရဖေရဝိဆုံအပြာနဲ့ကောင်မလေးမဖြစ်ပါစေနဲ့လူအုပ်ထဲမှတယောက်ကခြေထောက်ကိုကျင့်မိပြီးလမ်းဘေးမှာတတိလေးလဲကြပြီးကဲသူမရှိသွေးလုံပြီးတေးရတာဖြစ်မှာကောင်မလေးကဝိဆုံအပြာကလေးနဲ့သူရုတ်တရက်လမ်းပြန်ပြီးအိမ်အောက်ကိုပြေးဆင်းလိုက်တယ်လမ်းမပေါ်မှာလူအုပ်ကတယောက်တမျိုးဝေးပန်ပြောဆိုနေကြစေလူအုပ်ထဲမှသူနဲ့ရင်နေတဲ့လူတယောက်ကိုဥရဖေရမေးလိုက်တယ်ဘယ်လိုဖြစ်ကြတာလဲဗျညာကဗျာမင်းကလေးတယောက်ကိုကုံကားတစီကတိုက်သွားတယ်လို့ပြောကြတယ်။တရေချမ်းမောင်းသွားတဲ့ကားတစီရဲ့ဗျ။ခြေထောက်ကိုကျိတ်မိသွားတာလေ။ညာကမောင်းကားလည်းမောင်း၊ချမ်းကလည်းချမ်းဆိုတော့လူနေအိမ်နေနဲ့ဝေးတော့ဘယ်သူမှထွက်မကြည့်ကြဘူး။အော်တန်ကတချို့လေရုပ်ရှင်တွေကအတန်၊တီဗီတွေကအတန်တွေနဲ့ရောပြီးဂိမ်းမပြုတ်မိကြတာပေါ့။တညာလုံးအေးလိုက်တာဗျ။ဆရာတိတဲ့အတိုင်းပဲအေးမိသွေးလွန်ပြီးလမ်းမေးချုံကိုထဲမှာတည်သွားနေမှာ။ဆရာ၊ဆရာတော်ကြည့်ပါလား။အလောင်းကိုရဲတွေစစ်နေကြပြီ။ကောင်မလေးကချောချောလေးပါဗျာနေပါအောင်ကလေးမလေးကဘာအင်ကြီးဝှက်ထားတာလဲအပြာရောင်ဝမ်းဆက်ကလေးကြီးဗျညာဘက်အဲ့ခံဝဲတခုကပြန်လာတာထေမာရဲ့ခွာမြင့်ဖနဲ့အပြာလေးတစ်ဖက်ပြက်နေတာတနာပါလေဗျာသူ့ရင်ထဲမှာကြောက်မွက်ဖွယ်ငရင်တခုလှုပ်သွားတယ်သူကောင်မလေးလဲကြရနေရစီကိုဘယ်လိုရောက်ရှိသွားတယ်ကိုပဲမသိလိုက်အပြာရောင်ဝှက်ဆောင်တဲ့ကောင်မလေးကလမ်းပင်မြက်ပင်ရှိကြီးတွေထားမှာအင်္ဂလိပ်အခရာ S ပုံတံလဲကြနေတယ်ညာဘက်ခြေထောက်တစ်ဖက်မှာကားကြိတ်တံရနဲ့ကြေးမနေပြီးပြက်လူပြက်ခင်ဖြစ်နေတယ်။ဖနက်လေးကတော့ဖနောက်ကျိုးပြက်ပြီးတော့ခြေထောက်မှာကျွတ်ကြနေတယ်။ကောင်မလေးရဲ့ဖြစ်မှဖြစ်ရလေ။ဒါဟာအန်အုံးပဲတိုက်ဆိုင်မှုပဲလား။လောကမှာဒီလိုဖြစ်ရမျိုးတွေရှိတတ်သလား။ဒါညကအိမ်မက်မက်ခဲ့တဲ့ကောင်မလေးပဲပေါ့။ဒါဖြင့်ညကသူ့အိမ်မက်မက်မက်ခင်တကားခေါက်တံနဲ့တူရောက်လာတဲ့ဖနက်လေးကရောတကားကြားမှာညှက်ထားတဲ့ဖနက်လေးပေါ့။ဒေါက်တာတက်မြင့်စောဆေးကန်းကိုပြန်လာတယ်။တကားကြမှာညှက်ထားတဲ့ဖနက်လေးမရှိတော့ဟင်ဘာရီဖြစ်ကုန်ပြီလဲဒါဟာအိမ်မက်လားတိတ်ဆိုင်မူလားတကယ်ဖြစ်ရမလားကဲဘလို့ဆုံးဖြတ်ကြမှာလဲရုတ်တရက်ဘန်းကျုံပေါ်တင်ကြံရိတ်ခဲ့တဲ့ကောင်မလေးရဲ့လက်ကင်ဘွားကိုရုတ်တရက်တတိရလိုက်တယ်ဈေးကန်းအပြင်ကိုလှည့်မြန်စွာသူထွက်ကြည့်လိုက်တယ်ဖရာကြီးအပြာရောင်လက်ကင်ဘွားလေးကစောင်းလေးနဲ့အတူတရွရွလွင်ပြီးလမ်းတစ်ဖက်ကြောက်ကပားစီကိုလွင်ပါနေပြီရောဘဝင်းကျင်မှာတော့နှင်းတွေကိုနေအောင်ကြီးကဝါမျိုးစာပြုတ်ပြီးညိုကလေးပေါ်ကိုခုံချနေပြီ။ကြောက်ကပားရဲ့ထိတ်ကိုလေအဟုံနဲ့လွင်ပါနေတဲ့အပြံလက်ကင်ဘွားလေးကိုနှမျောတက်တာစွာငေးကြည့်နေမိတယ်။ထို့စဉ်ကုံတင်ကားတစီအဟုံပြင်းစွာထက်မောင်းသွားတယ်။ကားရဲ့လေအဟုံနဲ့ပင်လက်ကင်ဘွားကလေးကကြောက်ကပားအောက်ကိုလွင့်စင်ကျသွားတော့တယ်။လက်ကင်ဘွားလေးကိုလက်ဝယ်ရရှိဖို့အခွင့်အရေးရပါတော့မလား။သူ့ကြောက်ကပားထိတ်ကိုလှည့်မြန်စွာပြေးလိုက်တယ်။လက်ရန်ကိုကရင်ကြောက်ကပားအောက်ကိုငုတ်ကြည့်လိုက်မိတယ်။လေတိုးတန်တော်မြင်နေတယ်။အပြာရောင်လက်ကင်ဘွားလေးကမပြန်တမ်းတက်တဲ့ငှက်လေးတစ်ကောင်ပေါ်မှာတရွရွနေစင်းဝဲပြန်ပြီးတောင်နေရံနဲ့တိုက်ကရိုက်ကအောက်ခြေကိုကျဆင်းနေတယ်။အရင်နောက်မြင်ကွင်းထဲမှာပျောက်သွားလေတယ်။သူ့ရင်ထဲမှာကွက်လက်ကြီးတစ်ခုလိုလစ်ဟာသွားခဲ့ရပြီ။မြို့အပြင်ဘက်အဝေးပြေးလမ်းမကပုတ်တိုးနေတဲ့နာကျင်ကြေကွဲစိတ်တစားအိမ်မက်တွေကိုပွေ့ပါရင်အစာမျိုးထားတဲ့မွေကြီးတစ်ကောင်လိုတိတ်ဆိတ်ငြိမ်သက်နေလေရဲ့။ Good night channel ကပရိသတ်များရှင်အခုတင်ဆက်ပေးခဲ့တယ်။စာရေးဆရာမင်းဖုံးတင်ခဲ့သူရေးသားထားတဲ့မြို့အပြင်ကညာဆိုတဲ့ဝတ္ထုတို့ဇာတ်လမ်းလေးကတော့ဒီမှာရင်ပြပါပြီ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။